เนี่ยดุริยะเหมี่ยวกาไอ้จูไวเนี่ยเต็งออเซนสวยสักกานี้มาကျွန်တော်တို့အဲ့လက်ဝဲထိုးရမယ့်ဟာမျိုးပေါ့ဆိုတော့အဲ့လက်ဝဲထိုးရမယ့်ကားမျိုးမှာကျွန်တော်ရဲ့အောင်းလင်းရဲ့နှစ်ယောက်ကပြောမယ်ဆိုတော့အောင်းလင်းပြီးရင်တော့ကျွန်တော်ဒုတိယဇက်ကောင်ပေါ့နော်ဆိုတော့သူကလက်ဝဲအားကစားကွင်းမှာကျွန်တော်သွားပြီးတော့တလ၄ကျင်းရတယ်အဲ့ဒီ၄ကျင်းပြီးလို့အားလုံးပြီးသွားတဲ့အချိန်မှာတကယ်ရိုက်မဲ့နေ့မှာအဲ့လက်ဝဲဂျိုးပိုင်းလေးကျွန်တော်ကန်စော်ကြီးတဲ့မှာကျွန်တော်လှုပ်ထားတယ်ပေါ့နော်အဲ့လက်ဝဲဂျိုးပိုင်းတဲကိုကျွန်တော်ကမရိုက်သေးဘူးအဲ့လိုခုံဝင်လိုက်တဲ့အချိန်မှာအစမ်းပေါ့အစမ်းဝင်လိုက်တဲ့အချိန်မှာအဲ့ဂျိုးနဲ့ခြေတောင်းနဲ့ပြန်ညှိပြီးတော့ကျွန်တော်ဂျိုးပိုင်းတဲကိုဟိုဇောက်ထိုးကြတာပေါ့အဲ့ချိန်မှာမတော်စားလက်ထောက်ရဲ့အချိန်မှာလက်ကျိုးသွားတယ်။ကိုယ်ရင်းလည်းပြောရင်တော့ကျွန်တော်ကဒီနုပညာလွယ်ပြီးတော့ကျွန်တော်တော့ဘာမှမလုပ်တတ်ဘူး။လွယ်တော့ဒီနုပညာကိုပဲကျွန်တော်ပေတည်ပြီးနေခဲ့တယ်။ဒါပေမဲ့အခုဒီကိုဗစ်ကနေစပြီးတော့ကျွန်တော်တို့ဟိုအခုချိန်ထိပေါ့လေ။ဆိုတော့ကျွန်တော်ရေကူးရေးတွေလည်းအဲနားလိုက်ရတယ်ပေါ့။ဆိုတော့ကျွန်တော်မှဘာမှလုပ်စရာမရှိဘူး။ဝင်ငွေလည်းမရှိတော့တဲ့အခါကျတော့ကျွန်တော်စီးပွားရေးတစ်ခုလုပ်မယ်ဆိုပြီးစဉ်းစားခဲ့တယ်။စဉ်းစားတော့အခုဒီပထမတော့ကျွန်တော်ဟိုပါပေါ့ export ထဲလေးကျွန်တော်စပြီးရောင်းခဲ့တယ်။ရောင်းတော့ဒါပေမဲ့ export တဲ့ကြတော့လေသူရဲ့ export ဈေးကွက်နဲ့ဘာနဲ့ညာနဲ့ဆိုတော့ဟိုကျွန်တော်တို့အတွက်အရင်တွက်ချင်မကြိုက်ဘူးပေါ့တွက်ချင်မကြိုက်တော့တငယ်ချင်းရပဲမင်းတို့စိုးရိမ်တဲ့ဒါလို့ပြောတာလေမင်းတို့လည်းသင်မိတာပဲဒါပဲလို့ဆိုပြီးတော့အတင်းသူကအတင်းကိုတိုက်တော့တာဒါပေမဲ့ကျွန်တော်ကတော့ဟိုကိုတငယ်ချင်းလုံနေတဲ့စီးပွားရေးအတူတူဆိုတော့လေကိုကတော့မလုပ်ချင်ဘူးပေါ့နော်မဆိုင်ပါဘူးတငယ်ချင်းရဲ့လူတွေလည်းအများကြီးလုံနေကြတာပဲလှုပ်ပါငါတို့ဝိုင်းကူပေးမယ်ဆိုပြီးတော့အဲဒီအခု vanish ရောင်းတဲ့ဟာလေကျွန်တော်ကွီးဘိုက်ဆိုတဲ့နာမည်လေးနဲ့အဲ page name လေးနဲ့ကျွန်တော်တို့အဲလုပ်ဖြစ်နေပါတယ်ဟုတ်ကျွန်တော်ဆိုရင်အခုဘာပြဿနာတခုရှိတယ်ဆိုတော့ကျွန်တော်တို့ဒီ online shop လုပ်နေရတဲ့အတွက်ကြောင့်ဟိုနေရိုက်ကွေးဆိုရင်ကျွန်တော်အနေနဲ့နည်းနည်းအခက်ခဲရှိတယ်အခက်ခဲရှိတယ်ဆိုတော့ဒီနေရိုက်ကွေးထွက်လိုက်ပြီဆိုရင်ကျွန်တော်ရဲ့ page ကိုကျွန်တော်ခဏရပ်ထားရပြီအဲ့တော့ရပ်ထားလဲဆိုတဲ့ဟာကတပတ်နှစ်ပတ်လောက်ရပ်ထားတာပြဿနာမရှိဘူးမလားနဲ့ချီကြာသွားရင်ကျွန်တော် page ကအစ်စ်ပြန် run လို့ပြန်ဖြစ်သွားလိုက်မှာပေါ့နော်ဆိုတော့အဲ့နေရိုက်ကွေးဆိုရင်တော့အခုလက်ရှိ MRD 4နဲ့လည်းနေရိုက်ကွေးတွေပါတဲ့ဇာကားမျိုးတွေဆိုရင်တော့ကျွန်တော်နည်းနည်းညှိရတာပေါ့ညှိရဆိုတော့ခုနပြောအချိန်ရန်နေမှာပဲအချိန်ရမ်းပြေးရမယ်ကားမျိုးဆိုရင်တော့လေကျွန်တော်ညင်းတဲ့ရင်ညင်းလိုက်ရတာပေါ့ဟုတ်အဲ့လိုမျိုးပဲတကယ်လို့ရန်ကုန်မှာဆိုရင်တော့ကျွန်တော်တို့ကအများဖြစ်ကအခုကာလကလည်းညဘက်တွေကတိတ်မရိုက်ဖြစ်ဘူးလေဆိုတော့ကျွန်တော် online shop ကလည်းညမှာရောင်းတာဆိုတော့နေဘက်စကားသွင်းရမယ်ပြန်လာရင်ညဘက် live ရောင်းမယ်အဲ့လိုမျိုးလေးတော့ဟိုချိန်ပြီးတော့လောက်ရတာပေါ့ဟုတ်ပုံမှန်အားဖြင့်ဆိုရင်ဒီကျွန်တော်တို့ဒီအနုပညာလောကမှာဒါအများစုပေါ့နော်လူတိုင်းလို့တော့မပြောပါဘူးအများစုကတော့ကျွန်တော်နှစ်မျိုးပဲရှိတယ်ကျွန်တော်ပြောမယ်ဆိုတော့ရေခက်တာရှိတယ်ကိုတို့အနုပညာကျန်တာရှိမယ်နှစ်မျိုးပေါ့ရေခက်တယ်ဆိုတော့ဘာမှတိတ်ထွေထူးမလို့ရဘူးပေါ့ပါနဲ့ပဲပြီးသွားတယ်ဒါပေမဲ့ကိုရာသင်ရထားတဲ့အနုပညာကြီးရလိုက်တယ်ဒါဆိုရင်ပြီးပြီဒါရေခက်တယ်လို့ခေါ်တာပေါ့အနုပညာကျန်တယ်ဆိုတာကဟိုတခမ်းပဲရနှစ်ခမ်းပဲရအဲ့ဒီအချိန်မှာအလကားပဲလုပ်ပေးရလုပ်ပေးရကိုအတွက်ကိုလုံးပြခွင့်ရတဲ့အနုပညာလေးတစ်ခုကျန်သွားတယ်ဆိုရင်ဒါကျင်းနေပြီဆိုတဲ့ဟာမျိုးနှစ်မျိုးတော့ရှိတာပေါ့နော်ဆိုတော့ဒီနှစ်မျိုးနဲ့ပဲကျွန်တော်ကကျင်းနေဖြတ်သန်းနေရတာပါပဲဟုတ်အဲ့တော့ကျွန်တော်အင်တာဗျူးဖြေတိုင်းကျွန်တော်ထည့်ပြောပြတာတော့ဒီလက်ကျိုးတဲ့ဟာလေးပေါ့ဒီလက်ကျိုးတဲ့ဟာလေးကကျွန်တော်အဲ့မှတ်မှတ်ရမက်ဂျီဗျူရှင်နဲ့ကျွန်တော်စရိုက်တဲ့အောင်းလင်းနဲ့ပေါ့နော်အောင်းလင်းရဲ့ဒုတိယမြောက်ကအဲဂျိုးဝိုင်းနဲ့တင်ဟောဆယ်ဆိုတဲ့ဇာတ်ကားလေးမှာကျွန်တော်တို့အဲလက်ဝဲထိုးရမယ့်ဟာမျိုးပေါ့ဆိုတော့အဲလက်ဝဲထိုးရမယ့်ကားမျိုးမှာကျွန်တော်ရဲ့အောင်းလင်းရဲ့နှစ်ယောက်ကပြောမယ်ဆိုတော့အောင်းလင်းပြီးရင်တော့ကျွန်တော်ဒုတိယဇက်ကောင်ပေါ့နော်ဆိုတော့နင်တို့တွေကပုံစံကြနေဖို့လိုတယ်ဆိုပြီးတော့ကျွန်တော်တို့အဲသူကနာလက်ဝဲအားကစားကွင်းမှာကျွန်တော်သွားပြီးတော့တလ၄ကျင်းရတယ်အဲဒီ၄ကျင်းပြီးလို့အားလုံးပြီးသွားတဲ့အချိန်မှာတကယ်ရိုက်မဲ့နေ့မှာအဲလက်ဝဲဂျိုးဝိုင်းလေးကျွန်တော်ကန်စော်ကြီးတဲ့မှာကျွန်တော်လှုပ်ထားတယ်ပေါ့နော်အဲလက်ဝဲဂျိုးဝိုင်းတဲကိုကျွန်တော်ကမရိုက်သေးဘူးအဲ့လိုခုံဝင်လိုက်တဲ့အချိန်မှာအစမ်းပေါ့အစမ်းဝင်လိုက်တဲ့အချိန်မှာအဲဂျိုးနဲ့ခြေတောင်းနဲ့ပြန်ညှိပြီးတော့ကျွန်တော်ဂျိုးဝိုင်းတဲ့ကိုဟိုဇောက်ထိုးကြတာပေါ့အဲ့အချိန်မှာမတော်စားလက်ထောက်တဲ့အချိန်မှာလက်ဂျိုးသွားတယ်အဲ့ဒါတော့ကျွန်တော်ဘွားတို့ကဒါအမှတ်တရပေါ့ရှိတယ်ခင်ဗျရှိတယ်ဆိုတာကအခုကျွန်တော်တို့စပြီးတရုပ်ဆောင်လုပ်ခဲ့တဲ့လွန်ခဲ့တဲ့15နှစ်ပဲထားလိုက်ပါတော့ပေါ့နော်15နှစ်ကမြင်ထားတဲ့အမြင်နဲ့အခုခေတ်လူငယ်တွေဟိုရုပ်ရှင်ပေါ်မှာပေါ့နော်ရုပ်ရှင်ထားလိုက်ပါတော့ဒီဇလန်းနွဲတွေပါတယ်စသည်ဖြစ်ပေါ့အဲ့ဒီပေါ်မှာမြင်တဲ့အမြင်တွေကပြည့်တဲ့အမြင်တွေကမတူကြတော့ဘူးလေဆိုတော့ကျွန်တော်တို့အဲ့ဒီအချိန်ရိုက်ထားတဲ့ကားကိုကျွန်တော်တို့အခုပြန်ကြည့်ရင်တော့မှကျွန်တော်တို့အားမရတာတွေစိတ်တိုင်းမကြတာတွေအဆင်မပြေတာတွေရှိခဲ့တာပဲဆိုတော့ပြိတက်ကလည်းဒီလိုမျိုးပဲအဲ့တော့ပြိတက်ရဲ့ပြောင်းလဲမှုနောက်ကိုကျွန်တော်တို့ကလည်းသူတို့ဘာကိုကြိုက်တက်လဲသူတို့ဘာဥမာကျွန်တော်အရင်တော့ဆိုရင် over acting တွေပါတယ်လောက်တာကိုပြိတက်တွေကြိုက်ခဲ့ကြတယ်ဒါပေမဲ့အခုကျတော့ over acting တွေမကြိုက်တော့ဘူးဆိုတော့ဒါမျိုးတွေမှာကျွန်တော်တို့ကဘယ်လိုပြောင်းလဲရမလဲဘယ်လိုဘာဖြစ်ရမလဲဆိုတာဒီလိုပေါ့အဲ့ဒါကိုလည်း changes ပြန်လုပ်ပြီးတော့ကြိုးစားရတာပေါ့ဟုတ်အခုကျွန်တော်2023ဂျာကနေတကြံရောက်ပြီဆိုတော့နှစ်သစ်မှာကျွန်တော်တို့အားလုံးပဲကျမ်းမာချမ်းသာပြီးတော့လူချင်းတဲ့ပန်းတိုင်းတွေရောက်ပါစေလို့ဆုမကောင်းတောင်းပေးပါရခင်ဗျာ